green area. Hello, hello, 明老啊，今朝明得吗？今朝的 video 里啊咯，啊，因 video 里路呗，今朝 camera 库马萨干呢，对嘞，你 beginner 里不咯，beginner 里都是学吧嘞。 ทีแรกจะชุดเช็ดดีค่ะเราจะน้อง Facebook จะน้องเย่เก่ามาจะน้อง Note ด้วยนี่เนี่ยเต็มมือเลยวะเนาะทำไมกูจะซื้อได้เพียงเราจะน้องกูรีวิวเลยลบไปแล้วปะ Note ดีเลยมาบาร์ได้เช็ดดีเลยป่าวเลยจะน้องรู้แต่ผมเสียรีคิวเซมอ่ะดีกว่าเช็ดเลยวะเนาะ Professional เรื่องมันเข้าเบาจูเปียวท่าแค่เขาบีซ่าเนาะแม่ติด High Speed System จ้ะ High Speed สว่าบาร์เลยสว่าจะน้องมีโต้เนี่ยวิวเช็ดได้สปีดอยู่เลยในยานี้อ่ะจะเช็ดเต็มวิว ยาชีมาดีทองชีดูเต็มบีแยกเฉยเฉยมาโต้เนี่ยนิวเปล่าหรอวะเขาบีแต่ตัวจันทร์เราไฮสปีดบลูต้องมาเลยมาเปลี่ยนให้ไฮสปีดต้องเจเนสเซอร์บารีลูเลสหรออย่างจันทร์เราไปเปล่ามาเลยนั่นหมายถึงเนี่ยมีกล้องหรอวะกล้องก็ไฮสปีดซิสเต็มยามาใช่ไหมวะบลูกล้องมีอะไรก็ไฮสปีดยาเลสหรอแอนทรีซิมิบลูครอฟเฟรนเนี่ยฟูเฟรนเนี่ยไฮสปียาบาร์เลยอาส่วนเองแอนทรีเลเวลเนี่ยไม่เอาละ ไม่ยาบ้าบุน่าจะคุ้มมีมีตรงเนี่ยแฟลตมีมีตรงเนี่ยมียาเลยไฮสปียาบ้าไหมอ๋อจ้าสปีดไลฟ์แฟลตเท่านั้นส่วนไฮสปียาเลยโมเรนเอชีเลยไฮสปียาเลยโมเรนเอชีอู้มาส่วนไฮสปียาละก็กรอเรามาส่วนที่ดีเซฟไฟด์ดูกรอเชียงอาเซเชียชาวเซที่อะไรไฮสปียาบ้าเลยตัวเอ๋บูมาส่วนเลยไฮสปียาเลยสว่าป่าบ้าเลยเชียท่าบ้าเลยวะน้องอะไรเลยชาจิอยู่ยาบ้าเลยไอ้ยังสิ่งต่างๆแต่ติงออก แล้วมีอะไรสูงมาหรอจันทร์ไฮสปียาล่ะมาด้วยเปล่าน่าจะคู่บาลเลยสูงจันทร์โต้เมทริกอะไฮสปียาบุลูบาลเลยคุณเล่าชีวิตก่อนมาในเมจีเนี่ยเอ็กซ์วันเอ็กซ์ทูเอ็กซ์โปรสูงเลยดีกรอบแบรนด์โต้มีลงอะไฮสปียาบาลเลยแต่ช้าแต่ตอนนั้นเนี่ยทริกอะไรอะหรอไม่ยาบ้าบุไฮสปีสูงละก็มีโต้บีอ๋อชัดอัสปีเนี่ยงานจะเทรดยังไงใช่ไหมจันทร์รู้ใช้ดาวไฮสปีใช้ได้หรือเข้าบาลเลยไฮสปีสิสแตนเนี่ยใช้ได้หรือจันทร์รู้เข้าบาล
ISP ရိုက်လို့ရမှာပါ။ဥမာဘယ်လိုမျိုးချိန်မှာတုံးလဲဆိုတော့ prime lens တုံးရိုက်တယ်။ aperture ကိုအကျယ်ကြီးဖွင့်ပြီးရိုက်ချင်တယ်။ 1.8 တို့ဘာလို့ပေါ့နော်။အဲ့လိုမျိုးချက်ပြီးကျွန်တော်ရိုက်ချင်တယ်။မီးရတဲ့တုံးပြီးရိုက်ချင်တယ်။ထားပါတော့တရား 1.8 တရားနဲ့ရိုက်ပြီဆိုရင်တေချာပေါက်ကျွန်တော်တို့ဘန်းနေရာကိုတွေ့ရလိမ့်မယ်။အဲ့ဒါကိုကျွန်တော်တို့က exposure မှန်ဖို့ရ shutter speed ကိုတင်ပြီးတော့ shutter speed ကိုတိုးပြီးတော့ပေါ့နော်။နံပါတ်တိုးပြီးတော့ကျွန်တော်တို့adjust လုပ်ပြီးတော့ချိန်ပြီးရိုက်တာပါ။ကိုလိုရင်လိုသလိုကျွန်တော်တို့ချိန်ရမှာပေါ့နော်။ကျွန်တော်ပုံလုံးကိုစိုက်ရမှာဆိုရင် canvas setting ဆိုတာရှိရဲ့ prime lens တုံးလိုက်ပြီးဆိုတော့ 1.8 တရားပေါ့နော်။ရိုက်တယ်ဘန်းတယ်ဆို shutter speed ကိုလိုသလောက်တင်ရမယ်။ဒါပေမဲ့ကျွန်တော်ခုနပြောသလိုကျွန်တော်ရဲ့ camera flash trigger 3ခုလုံးက high speed ရမှာဖြစ်မှာပါ။တချို့ flash တွေမှာတချို့ trigger တွေမှာတော့ high speed system ကို on ပေးရတာရှိပါတယ်။တချို့ကတော့ကို shutter speed တင်လိုက်တာနဲ့ချက်ချင်း high speed ဆိုပြီးတော့သူ့တင်ကြတာလေးနဲ့ตัดตัวล่ะတွေ့ပါလိမ့်မယ်။အဲ့ဟုတ်ပြီနောက်တစ်ခု Moran Mu Beginner ဘွားမှာဓာတ်ပုံနေရိုက်တယ်ဆိုရင်ဓာတ်ပုံထွက်ရင်ပြီးရောဆိုပြီးတော့ရိုက်ကြရပါတော့။Portrait Photographer အနေနဲ့က Mu ကအရင်အရေးကြီးပါတယ်။ Moran Mu နဲ့ပတ်သက်ပြီးတော့ Facebook ပေါ်မှာမိကုံးများကိုပြန်လိုက်ဖြည့်ချားပေးခြင်းအပိုင်းတစ်ထံမှာကျွန်တော်ပြောထားပေးပြီးသားရှိမှာပါ။ဓာတ်ပုံရိုက်တယ်ဆိုတာကအမှတ်တရတွေကိုတင်းစီလိုက်တာပေါ့နော်။ဒါအလွယ်ပြောတာဗျာ။memory ကို save လုပ်လိုက်တာပေါ့နော်ကျွန်တော်ကဓာတ်ပုံရိုက်ကြတယ်ဓာတ်ပုံအရိုက်ခံကြတယ်ကျွန်တော်ရိုက်ကူးလိုက်တဲ့ပုံပုံကိုအရိုက်ခံတဲ့သူကအချိန်ကြာလိုက်အချိန်မှဒီပုံကိုပြန်ကြည့်ရဲ့အချိန်ကြာရင်ကျွန်တော်ရိုက်ခဲ့တဲ့နှုန်းကခံစားတဲ့ feeling မျိုးအမှတ်တရမျိုးကိုပြန်ရအောင်လို့ပုံဖော်ဖန်တီးရပါတော့ဥပမာအနေနဲ့ပြောရမယ်ဆိုရင်မင်္ဂလာပွဲတစ်ခုမှထားပါတော့သရိုသားသရိုသမီးရှိမယ်ပြီးတော့သရိုသားမိဘနှစ်ပါးနဲ့ရိုက်တယ်ဆိုပါတော့သရိုသားရဲ့အမေကပြုံးပျော်ရွှင်နေတယ်သူတိုင်အဖေကခတ္တီတီစူပုံနေတယ်။ဒါခဏကျွန်တော်ကြုံမှာပါ။ဒါနမူနာကျွန်တော်ပြပြတာပေါ့နော်။အော်ကျွန်တော်တို့ကရိုက်လိုက်ပါပြီတဲ့။ကျွန်တော်တို့ကပြောပါတယ်များသောအားဖြင့်တော့အပြုံးမှာလောက်ပါ။ဒါပေမဲ့တချို့တွေကြတော့ဆဆရိုက်တဲ့သူဆိုမပြောရဲဘူးပေါ့နော်။ရီပါပြုံးမှာဘာညာကျွန်တော်ပြောတယ်။အော်ဒါပေမဲ့မပြုံးဘူးကခတ္တီတီပဲနေစူပုံနေ။စူပုံနေရဲ့ရိုက်လိုက်အောင်ပုံထွက်လာတယ်ပြီးသွားတယ်။နောက်တစ်ချိန်ကျရင်ဒီပုံကိုပြန်ကြည့်ရဲ့ချိန်ကျရင်အဲ့ဒီခက်တိတီပဲနေတဲ့သူကြီးကသူ့ပုံကိုသူကြိုက်ပါမလားမကြိုက်ဘူးမကြိုက်ဘူးနောက်ဆုံးအဲ့ဒီရိုးသားရိုးသမီးကကလေးမွေးလာတယ်ဆိုရင်ကလေးကိုပြမယ်ဒီမှာအဖေနဲ့မိမင်္ဂလာဆောင်တော့က
ဖူးဖူးဖွားဖွားနဲ့ရိုက်ထားတဲ့ပုံဆိုပြီးပြရဆိုရင်ကလေးကတော့မပြောဘူးလေဖူးဖူးကစိတ်ကောက်နေရလားလို့ပြောဒါရှိစရာနေနဲ့ပြောရတာဒါပေမဲ့အဲ့မှာခင်ဗျားတို့ပညာအများကြီးရအဲ့လိုမျိုးအဖြစ်မခံနဲ့တခါတဲ့အဲ့လူကိုမပြုံးပြောင်းအောင်ကိုကစကားလေးရင်းနဲ့လဲပြပြီးတော့ရီအောင်လို့လုပ်ပြီးရိုက်တင်တယ်ပေါ့နော်မော်ဒန်ပုံရိုက်တယ်မျိုးလုံးကမျက်တောင်ခတ်လိုက်တယ်ဖရက်ဆိုဒါမှမဟုတ်အိတ်ငိုက်နေတဲ့ပုံစံမျိုးဖြစ်တာမျိုးနော်မျက်မျက်တော့ချနေတာမျိုးလို့မျိုးလုံးမိတ်သွားတဲ့အချိန်မှာခလုံးနှိပ်လိုက်မိတာမျိုးဒါမှမဟုတ်မျက်တောင်ခတ်တဲ့အချိန်မှာခလုံးနှိပ်လိုက်တဲ့မိတာမျိုးဆိုမျက်လုံးကသိဘလို့ကြီးလဲမျိုးဖြစ်အဲ့လိုပုံတွေရလာတယ်တခါတရံကြရင်အေးအေးပြက်တယ်အရိုက်ခံတဲ့သူကအေးအေးပြက်နေတယ်ဆိုတော့မျိုးလုံးကလေတောင်တလုံးမြောက်တလုံးဖြစ်နေကြုံမူလားမသိကျွန်တော်ဆိုအဲ့ဒါကြောင့် shooting တစ်ခုတစ်ခုမှာဆိုရင်နောက်ရ shooting ရှိရင်ဒီနေ့လိုဟာမျိုးဆိုမှားတယ်အေးဝအိမ်နော်ညာတော့ကဘာဖြစ်လို့ဆိုတော့ပုံလာဘူးကကျွန်တော်တို့နဲ့လည်းတတ်ဆိုင်တယ်လို့အရိုက်ခံတဲ့သူနဲ့လည်းတတ်ဆိုင်တယ်အဲ့ဒါကိုကျွန်တော်သိရအဲ့တော့ဆိုပါတော့အဲ့လိုမျိုးမှုမပါတဲ့ပုံကြီးတွေသေနေတဲ့ပုံကြီးတွေမဖြစ်အောင်လို့ဂရုစိုက်ပါပြီးရင်ကိုယ်ကြည့်ကြည့်ရမယ်လူတယောက်ရဲ့ emotion သူပြုံးလားရီလားတီလားသူအဝတ်စားမှုတီးပြီးတော့တစ်ခါတည်းလည်းလောက်ရတာမျိုးရှိရပါနော်အကြီးလိုချင်တယ်ဆိုရင်သူ့ရဲ့ရီရာလုံးဝလိုက်လိုက်လဲလဲရီတဲ့ဟာမျိုးနှလုံးသားတွေကလာပြီးရီတဲ့ဟာမျိုးကိုပဲကျွန်တော်တို့ကရွေးချယ်ရမယ်အဲ့တော့အဲ့ဒါမျိုးရားဖို့ကျွန်တော်တို့ကတခါစီရင်မှမှာ snapshot နဲ့ရအောင်မျိုးရှိရဲတခါလျင်ကြရင်အေးရီပေးပါဆိုရင်လည်းရီလိုက်တဲ့အကြီးကချက်ချင်းရသွားမျိုးရှိရပါတော့တခါတန်ကြရင်မရဘူးဘာဖြစ်လို့ဆိုတော့ modern ကိုရှိန်နေတာမျိုးမော်ဒန်ကကိုယ်နဲ့မရင်းနေရပြီဒါပေမဲ့မော်ဒန်မှာစသဖြင့်တခုခုပါတော့သူမှသူစိတ်ခံစားစားပုံမူတည်ပြီးတော့မျက်နှာရဲ့ပုံစံမှုဝင်တာမဝင်တာရှိရလေနော်အဲ့လိုမျိုးအခြေအနေများရိုက်မယ်ဆိုရင်ကျွန်တော်တို့ကမော်ဒန်ကိုကိုလိုချင်တဲ့မှုမထွက်ထွက်လာအောင်ဖြားယောင်းသွေးဆောင်ရမယ်ဖြားယောင်းသွေးဆောင်ရမယ်ဟာတာလေးပြောပြပေးတာမျိုးဒါပေမဲ့သူကသူ confident မရှိဘူးဆိုရင်အရင်ရိုက်ထားပြီးသားပုံကိုသူ့ကိုပြပြဒီမှာမဟုတ်ဘူးနင်လှတယ်ကျွန်တော်ဆိုကျွန်တော်တပည့်တွေအများအားမှားတယ်မင်းတို့ကဓာတ်ပုံရိုက်ပြီးတိုင်းပုံကိုပြရမယ်ကစားမအောင် client ကိုပြရမယ်အဲ့လိုပြမှသာလျင် तू ကဟဲ့ဒီဓာတ်ပုံဆရာရဲ့တဲ့ပုံလေးတွေကလှတာပဲတခုတူက confidence ရှိသွားမယ် तू ထပ်ပြီးအရိုက်ခံဖို့လဲပို့ပြီးတော့တွန်းအားဖြစ်သွားမယ်ကျွန်တော်အမြဲတမ်းအဲ့လိုမှားတယ်အဲ့လိုမျိုးလေးလှုပ်ပေးပါနောက်ဆုံးမရအောင်မလားကျွန်တော်ဒီမှာ3ပုံဒီ3ပုံကြည့်ပါပထမတစ်ပုံဒါဒုတိယတစ်ပုံဒါနောက်ဆုံးတစ်ပုံဒီပုံ3ပုံမှာခင်ဗျားတို့ဆိုရင်တော့ဘယ်ပုံရွေးမှာလဲပြန်ပြမယ်နော်ပြန်ရှင်းကြည့်ပါတပုံနဲ့တပုံမှုမတူဘူးနော်မတူကျွန်တော်ရဲ့ပုံတွေကိုကြည့်မယ်ဆိုရင်ကျွန်တော်ကဟိုဓာတ်ပုံစရိုက်ကလေးကအဲ့ဒီမျက်နာမှု emotion ကိုအရင်ကယူစိုက်ပါတယ်သူ့ရဲ့စိတ်ခံစားမှုပေါ့နော်လူတိုင်းလူတိုင်းမှာသူ့အလားတရားနဲ့တူရှိတယ်တချို့လူတွေကတီမှလာတာတချို့လူတွေကဆွဆွေးလေးနေမှလာတချို့လူတွေကပြုံးမှလာတာတချို့လူတွေကကျတော့ရီမှလာစသဖြင့်ပေါ့နော်အဲ့လိုမျိုးရှိတယ်ကျွန်တော်ကလူတယောက်ကိုဓာတ်ပုံရိုက်ပြီဆိုရင်အဲ့လူရဲ့အလားတရားကယင်လာလားတင်လာလားဆိုတော့ကျွန်တော်ရိုက်နေရင်းနဲ့ကျွန်တော်အဲ့ဒါကိုရှာပါတယ်တချို့တွေဆိုရှိရနော်သူကယင်မလာဘူးတဲ့ဟမ်ဘာသူပြောလဲကျွန်တော်ကသူရီတာကိုရိုက်ပြတယ်ရီလိုက်ဒီလိုလေးတွေ့လားနင့်ဘာသူပြောလဲမလာဘူးလာပါတယ်သူသွားကြီးကြောင့်သူဘာဖြစ်လို့ကြောင့်မဟုတ်ကိုခန္ဓာကိုယ်မှာရှိရတယ်ကိုမကြိုက်တဲ့အချက်တွေကကိုမကြိုက်တာလေသူများကြိုက်ရင်ကြိုက်မှာဟုတ်တယ်မလားဓာတ်ပုံရိုက်တယ်ဆိုတာကိုလည်းကြည့်မယ်သူများကိုလည်းပြမှာပဲမော်ဒန်နေဓာတ်ပုံရိုက်ခံတယ်ဆိုတာကိုကြည့်ဖို့တဲ့သူများကိုပြဖို့မဟုတ်လားဒါပဲလေအော်အဲ့စိတ်ခံစားမှုကိုဂရုစိုက်ပါခုနဒီ၃ပုံမှာဆိုရင်ကျွန်တော်တို့ဒီနောက်ဆုံးပုံမှာယူပါဟုတ်တယ်မလားသူ့ရဲ့မျက်နှာအမူအရာကိုကြည့်လိုက်ဒါဒီ၃ပုံမှာကျွန်တော်ရှင်းပြတာနော်တကယ်တမ်းကျွန်တော်အဲ့လိုမျိုးအပြုံးကိုရဖို့သူ့ကိုကျွန်တော်ခုနပြောသလိုပေါ့နော်ဘလို့ဖြားယောင်းသွေးဆောင်ခဲ့ရလဲဘယ်နှပုံတွေရိုက်ခဲ့ရလဲဆိုတော့ကျွန်တော်မပြောသေးဘူးဒီညမာလေးကဓာတ်ပုံရိုက်ခြင်းမရှိဘူးမရှိတော့ကျွန်တော်ကသူကကြောက်ဒါပေမဲ့သူကသူကြောက်နေတာသူရှိန်နေတာကသူမျက်နာပေါ်မှာပေါ်နေအဲ့ဒါကိုကျွန်တော်ဖတ်တတ်ရမယ်ဒါတော့များများရိုက်ပေါ့နော်စီနီယာဖိုတိုဂရဖာရိုက်ထားပုံတွေများများကြည့်ပေါ့အဲ့တော့ကျွန်တော်သူ့ကိုပြောတယ်မဟုတ်ဘူးသမီးရေသမီးကချောတယ်ရုပ်လေးလှတယ်ဝတ်စုံလေးနဲ့လိုက်တယ်အားလုံးအဆင်ပြေတယ်ပေါ့နော်အဆင်ပြေတယ် perfect မဖြစ်သေးရ perfect ဖြစ်ဖို့သမီးရေအပြုံးလေးလိုနေအကူကပြုံးချင်တာတီးရဲ့အခန်းလေးလည်းပါတယ်တီးတဲ့ဟာရိုက်တာဒီအယ်ဘမ်ကိုကျွန်တော်ကြည့်ပြီးရဆိုသူဆိုသိသူကတီးရတော့ရတယ်ရည်တာမရသမီးကရင်လှပါတယ်ခေခေရည်ပြန်ရည်ပြန်ပြုတ်ပြန်တယ်ပြုတ်ပြန်တယ်เออตุ๊บเปียกไงเอ๊ะดีลูกอบยงမျိုးလေးမှတ်ထားအဲ့အဲ့လိုမျိုးလေးကိုပြုံးပြပြုံးပြဥပမာဆိုရင်ကိုရီးသားတွေပါရှင်ပြောလို့ရတယ်ကိုရီးသားเนี่ย3 4 5ရဲ့မတွေ့တော့အရန်လွမ်းနေဒါပဲတွေ့လိုက်တဲ့အချိန်မှာဘယ်ပြုံးမသွားဘူးလားအဲ့လိုမျိုးအပြုံးမျိုးရင်ထဲကနေလှိုက်လဲလဲပြုံးရမယ်ပြုံးရမယ်ဒါမှမဟုတ်ရင်ကို့အမေက
ကိုမိဘအခု surprise ရောင်းနေအတွက်စပိန်ဆိုင်ကယ်ဘာညာစသဖြင့်ပေးတဲ့အချိန်မှာပျော်တဲ့အပျော်မတွေ့ရကြာလို့မစုံနာကြာတဲ့တငယ်ချင်းတယောက်ကိုအပြင်မှာတွေ့တဲ့အချိန်မှာပျော်တဲ့အပျော်ရင်ထဲကနေလိုက်လိုက်လဲလဲပြုံးမှုလို့လဲကြည့်ကြည့်လေဒီကကျွန်တော်ဟန်ဆောင်လေရတွိုင်းစီတာကျွန်တော်ရင်ထဲကမပြောဒီကတကယ်ပြောတာရင်ထဲကလာဖို့ကိုကတင်ပေးရမယ်အဲ့ဒါလေးတွေကိုဂရုစိုက်ပေးပါနော်များများရိုက်ပါကျွန်တော်ပြောတာလေးတွေကိုအုံနောက်ထဲမှာထည့်ထားပါရိုက်တဲ့ချင်းကြရင်လက်တွေ့ကျင့်သုံးကြည့်ပါ2ယောက်3ယောက်လောက်နေရဆိုအဲ့ပညာကိုတတ်သွားပါလိမ့်မယ်နောက်တစ်ခုမော်နီတာအယောင်မမှန်ခြင်းကိစ္စအရင်ဆုံး laptop ကိစ္စတွေကိုကျွန်တော်အရင်ပြောမယ်မော်နီတာအယောင်မမှန်ဘူးလို့ကျွန်တော်ဓာတ်ပုံဆရာတွေပြောတယ်ဆိုရင်အများဆုံးကပြောတယ်ဟာ Apple ဝယ်သုံးဖို့မှန်ပါလေကျွန်တော်ကလာပြောရင်လည်းကျွန်တော် Apple ပဲဝယ်သုံးခိုင်းဒါပေမဲ့နောက်ွယ်မှာရှိသေးတယ်ဘာလဲဆိုတော့တချို့နေရာဒေသတွေမှာ Apple ဝယ်သုံးလို့အဆင်မပြေပါဘူးဘာဖြစ်လို့သူက service center မရှိဘူးမရှိဆိုရင်အဆင်မပြေဘူးလေနော်အဲ့လို data တွေမှာတော့ Apple ဝယ်သုံးလို့အဆင်မပြေဘူးရန်ကုန်မန္တလေးနေပြည်တော်ပညာစသဖြင့်မြို့ကြီးတွေကတော့သုံးလို့ရတာပေါ့နော်အဲ့တော့ Apple ဝယ်ပုံ Apple သုံးတာလည်း 100% မှန်တယ်လို့မဆိုဘူးမမှန်ဘူးနော် Apple လည်းတခြား monitor တွေက50 60ပဲဆိုရင်သူက80 90လောက်အဲ့လောက်ပဲမှန်တာပေါ့နော်ခုနောက်ပိုင်း retina ဆိုပုံအောင်ဆိုသေးအယောင်အယံမိုက်တယ်ပုံထွက်လာတလွဲကျုံပါပါ Apple သမားတွေ laptop ကနေအရင်စပြောမယ်ဆိုရင်laptop မှာ gaming laptop တွေအများဆုံးအားဖြင့် IPS ပါတယ်ပေါ့နော်အဲ့ဒီဟာလေးပါတဲ့ monitor ဝယ်သုံးမှာရေလိုဝယ်သုံးမှာဆိုရင်လည်းဈေးတော်ကြီးရတာတွေကကျွန်တော်ဓာတ်ပုံဆရာတွေအနေနဲ့တခါတည်းထည့်ပြောလိုက်မယ်ဗျာနော်ဓာတ်ပုံဆရာတယောက်အနေနဲ့တင့်တော်တဲ့ computer performance တစ်ခုဆိုရင်လက်ရှိအနေနဲ့ဟာလဲဆို i5 RAM ကို 8GB လောက်သုံးမှာ graphic က 2GB လောက်ဆိုရတယ် store ကတော့ကိုယ်ခြေတက်လောက်ထည့်ပေါ့အဲ့လောက်လောက်ဆိုသုံးလို့ရပါတယ် laptop brand တွေတဲ့ကဆိုရင်အယောင်လုံးကမမှန်တဲ့ brand တွေရှိပါတယ် Lenovo HP Dell သုံးမျိုးကလုံးဝအဆင်မပြေပါဘူးဒါပဲအခုနောက်ပိုင်းမှာဒဲက IPS ပါတဲ့ laptop တွေထုတ်နေပြီပေါ့နော်အဲကောင်တွေတော့မှန်မလားမမှန်လားဒါကျွန်တော်လည်းမတွေ့ဘူးပေါ့နော် monitor တွေရဆိုရင်ဒဲရှိမယ် AOC ရှိမယ် ViewSonic တွေရှိတယ် Samsung စသဖြင့်ရှိတယ်ပေါ့နော်ဈေးနှုန်း2သိန်းပတ်ချလဲတန်းလောက်ကိုဝယ်ပါမဝယ်မဝယ်နဲ့ဝယ်မယ်ဆိုတခါလဲကောင်းတာဝယ်အဲ့ခုနကကျွန်တော်ပြောတဲ့ IPS ပါတာပဲဝယ်ပါအဲ့မှာကျွန်တော်တို့ကဝယ်ပြီးတဲ့ဆိုရင် monitor ရဲ့ brightness ကို 100% မထားပါနဲ့အဲ့မျိုး 100% ထားရဲဆိုရင်ကျွန်တော်ပုံတွေက edit လုပ်ပြီးထုတ်လိုက်တဲ့ဆိုရင် favorite တင်နေပါလားဆိုရင်မှောင်နေပါလိမ့်မယ် monitor brightness ကိုအဆုံးထိမတင်ထားပါနဲ့60လောက်ပဲထားပါ contrast ကို50 60အဲ့လောက်ပဲထားပါ contrast ကိုပြီးရင်ကြိုးကိုကျွန်တော်တို့ HDMI မသုံးပါနဲ့ HDMI ကဗီဒီယိုအတွက်ပိုကောင်းပါတယ်ရုပ်ထွက်ပါညာအရင်ဖိုင်ပါတယ်ဒါပေမဲ့ဓာတ်ပုံမှာကြတော့အဆင်မပြေပါဘူးအဲ့တော့ VGA လောက်နဲ့ပဲအဆင်ပြေပါတယ်အဲ့တော့ VGA သုံးပါတကယ်လို့ကိုက HDMI နဲ့လုံမယ်ဆိုရင်ကြုံကြမှာပါတချို့တွေကိုယ့်ရဲ့ set ထဲမှာတော့ရုပ်ထွက်ကအရန်မိုက်တဲ့ကြမ်းထော်ပြီးစူတောက်ဗာလဲကြီတောက်ရှင်းဖြစ်နေပြီးတော့ favor ကောက်တင်တာမျိုး print ထွက်တဲ့နေကြရင်အယောင်တွေကဖြော့တော့ပြီးတော့မတူညီရတာရပါလိမ့်မယ်ဒါကျွန်တော်ရဲ့အတွေ့အကြုံပဲပြရအောင်နော် tutorial ရဲ့အဲမှာပြောတဲ့ဟာတွေ80ရာခိုင်နှုန်းကကျွန်တော်ကိုတွေ့တွေပါเนาะကျွန်တော်ခံရဘူးလို့ပါကျွန်တော်ကွန်ပျူတာမှာဆိုရင်ကိုယ်လည်း VGA ပဲသုံးတယ်အဲ့ဒါအရေးကြီးပါတယ်monitor ဆိုရင်တော့ကျွန်တော်တို့ဓာတ်ပုံအတွက်သုံးမယ်ဆိုရင်တော့23လမ်းမအောက်တော့မသုံးပါနဲ့23လမ်းမကနေ23လမ်းအထက်အဲ့တော့နည်းနည်းကြီးကြီးလေးသုံးလိုက်ပါတော့เนาะဈေးနှုန်းကပဲ2သိန်းဝန်းကျင်လောက်တည်းရှိတယ်အဲကျွန်တော်ခုနကပြောတဲ့ performance အဆင်ပြေပါတယ်ကိုကခီးဘာကြောင့်မသွားဘူး stay ပဲနေမယ်အထိုင်ပဲအလုပ်လုပ်မယ်ဆိုရင်ကတော့ desktop ပဲစဉ်းစားချင်ပါတယ် desktop ရဲ့ performance နဲ့ laptop performance ဘာမှမတူပါဘူး desktop က performance အပြည့်ရပါတယ် graphic 2K ဆို 2K ရဲ့ performance အပြည့်เนาะ RAM 8GB ဆို RAM 8GBperformance အပြည့်ရပါတယ် monitor အယောင်မှန်တာတွေကိုကျွန်တော်ဖြည့်ရှင်းအောင်ပေါ့နော်ဟာဆရာကျွန်တော်ကတော့ဆရာဒီဗီဒီယိုမကြည့်ခင်မှာမတိလိုက်လို့ကျွန်တော်ကတော့ဘာဘာ brand ကြီးဝယ်လိုက်တယ်ဆရာအယောင်ကတော့ရုပ်ထွက်ကတော့စုပ်ပြတ်တဲ့နေကျွန်တော်ဘယ်လိုလုပ်ရမလဲဖုန်းနဲ့တွဲကြည့်ပါဖုန်းကတော့အများသောအပြည့်မှန်ပါတယ်ကျွန်တော်လက်ရှိမှာလည်း user တွေကဖုန်းမဲ့သုံးကြများတော့ဖုန်းကရုပ်ထွက်နဲ့အနည်းဆုံးတူအောင်ပြင်ပါဒီတဲ့ပတ်စံနဲ့နဲ့ရှိရဆိုရင်တော့ကျွန်တော်ခုနပြောသလိုပဲ monitor တစ်လုံးဝယ်ပြီးတော့ try ပြီးသုံးပါကျွန်တော်ပြောချင်တာအများကြီးဒါပေမဲ့ video ကအခုတော်တော်ရှင်းနေပြီကိုမကျွမ်းကျင်တဲ့ဟာကိုပုံမူလေ့ကျင့်ရမယ်ဘလို့ဟာမျိုးလဲဆိုတော့ထားပါတော့ကျွန်တော် liquefy မကျွမ်း liquefy မကျွမ်းတဲ့ဟာကိုဟာငါ liquefy မကျွမ်းဘူးခနာကိုပိန်ရပြရတာမကျွမ်းဘူးအဲ့ဒါအတွက်ငါကပိန်ပိန်တွတ်တွတ် liquefy လို့ဆရာမလို့တဲ့ကောင်မလေးတွေပဲငါရိုက်မယ်ကောင်လေးတွေပဲငါရိုက်မယ်လို့လို့လို့မရကိုကမတက်တဲ့ဟာကိုများများလေ့ကျင့်မှကိုကအဲ့ဒါတက်မှာအော် liquefy မကျွမ်းဘူးဆိုရင် Facebook မှာအကောင့်ထဲမှာရှိတဲ့မမဝဝလလတွေကိုခေါ်ပြီးရိုက်ပြီးရင် prime land 3ရိုက်နော်မဟုတ်ဘူးဆိုရင် liquefy ပြန်လုပ်တဲ့ချိန်ကြရင်တိုင်ကွေးတာရေကွေးရတယ်ဖြစ်ကုန်ပါနောက်ခံဝောင်းရိုက်နော်နောက်ခံဟို background တော့ glue site ပေါ့ဗျာဒါကျွန်တော်နမူနာပြောပြတာ high skin retouch မှာကျွမ်းချောတဲ့လူတွေတော့မရိုက်နဲ့လေနည်း high skin retouch လို့လို့ကောင်းမယ်အသားရည်မျိုးပဲများများရွေးရ lighting မကျွမ်းဘူး lighting မဲ့တစ်ချိန်လုံးသုံးပြီးရရမယ်ဒါမှကို lighting နဲ့ကိုနဲ့က
တသားလေးဖြစ်သွားတာဒါငါမကြွမ်းဘူးဒီကငါမလုပ်တတ်ဘူးငါနဲ့အဆင်မပြေဘူးဒီကလုပ်တယ်ဆိုတော့ငါအချိန်ရမ်းကြာတယ်မဖြစ်တယ်ညာဖြစ်တယ် customer ရှေ့မှာငါအဆက်ကွဲမယ်အဲ့လိုမျိုးစိတ်တွေးနေဆိုရင်ကျွန်တော်ကယနေ့အချိန်မှာကျွန်တော်ဆိုတာဖြစ်မလားကိုမကြွမ်းကျင်တဲ့ဟာကိုကြွမ်းကျင်ဖို့များများလေ့ကျင့်ဖို့လိုတယ်နောက်တစ်ခုကျွန်တော်တို့အများစုကဘီကနာဘွားမှာဒီပုံကြီးကလင်းနေတာလားမှောင်နေတာလားအယောင်ဆိုးနေတာလားဖြော့နေတာလားမသိဘူးမခန့်မှန်းလိုက်တာဒါအများအကျုံတွေ့ရတာပေါ့နော်ကို limit ကိုမသိတာအဲ့လိုမျိုးပြောအောင်ပေါ့နော်မသိဘူးတိလည်းမသိဘူးတီးဖို့ဘယ်လိုလုပ်မှလဲကြည့်ကြည့်လေဖုန်းရှိမယ်ကွန်ပျူတာရှိမယ်များသောအားဖြင့်ဖုန်းနဲ့ပဲသုံးတာမယ်ငါပုံကဒီဖုန်းထဲမှာထည့်ကြည့်တဲ့အချိန်မှာအယံကြီးလင်းနေတယ်ဆရာမင်းတန်းပုံကတော့မလင်းဘူးဒါသေးချာတယ်ငါပုံအလင်းများနေတာငါပုံကအယောင်တွေအယံတောက်နေပါလားဆရာမင်းတန်းပုံကကျူးရှင်းလေးပဲအယောင်ဆိုးတယ်ဒါပေမဲ့ငါတော့မဆိုးဘူးအဲ့မင်းအယောင်များနေတာကိုယ်တိုင်ကတော့ဆဆချင်းတော့ဘယ်လိုသိမှာလဲဟုတ်တယ်မလားအဲ့တော့ကျတော့သိအောင်ဘယ်လိုလုပ်ရမလဲစီနီယာဖိုတိုဂရာဖာတွေရဲ့ပုံတွေကိုကြည့်ရတယ်လူတယောက်တယောက်မှာတော့ idol ရှိမှာပဲလေနော်ဒါကျွန်တော်ရေလို့ပြောရမှာမဟုတ်ဘူးကျွန်တော်မြန်မာနိုင်ငံမှာလည်းနာမည်ကြီးဖိုတိုဂရာဖာရှိတယ်နိုင်ငံခြားမှာလည်းကိုယ့်ရဲ့ idol တွေရှိမှာပါဒါပေမဲ့ကိုက beginner ဆိုပြီးတော့လုံးဝheavy professional master ကြီးတို့ရဲ့ပုံတွေတော့တွားမမှန်းနဲ့ပေါ့ normal အလေလက်တန်းလားတော့ကျွန်တော်ပြောချင်တာ senior ကိုက junior ဆိုရင်ကိုကကိုယ်တည်း senior လောက်ကိုပုံလေးကြည့်ပြီးတော့အဲ့လောက်ဟုတ်ကဲ့ professional ဖြစ်သွားရင်သူကခြေတခုမေးတယ်ဆိုရင်မဖြေတာများလေကိုကတခုနားမလဲဘူးဆိုရင်တော့မှကိုယ့်ရဲ့ senior လေးကိုမေးလို့ရကျွန်တော်ကပုံတွေကအလင်းအယံများနေတယ်ကိုဘာဖြစ်လဲကျွန်တော် monitor ထဲမှာကြည်တော့တော့အယောင်မှန်တယ်ဒါပေမဲ့ဖုန်းနဲ့ထက်ကြောအယံအလင်းတွေများနေရဟမ်ဒါပဲကျွန်တော်ခုနပြောခဲ့တာပဲmonitor bracket ကို short အဲ့ limit ကိုတိအောင်လို့ကိုယ်တိုင်ရှာဖွေရမယ်ချက်ချင်းတော့မသိဘူးကျွန်တော်လည်းစတော့မသိဘူး overlay လောက်တာပဲကျွန်တော်ရဟိုးလွန်ခဲ့တဲ့6နှစ်9နှစ်ကပုံနေပြန်ကြည့်ရ heavy လောက်တာဒါအတိလောက်တာအတိအတိလောက်မများရရင်းနဲ့တိလာတာပဲလေနော်ကိုယ်ပုံကိုသူများနဲ့ပုံနေပြန်ရှင်းကြည့်ရငါဘာလိုအပ်လဲငါဒီမှာအယောင်အလင်းထည့်လိုက်တာနေအောင်ကြီးထည့်တာဒီငါ့ရဲ့ idol ကသူထည့်တာပါပါလေးအယောင်ကငါလိုဝါဝါတောက်တောက်ကြီးလည်းမဟုတ်ဝါဝါထင်းထင်းကြီးလည်းမဟုတ်သူကအယောင်ကိုအဖြော့ဖြော့လေးအဖြူဖက်တန်းနဲ့အလင်းဖြော့လေးထည့်ထားတာအေးငါလည်းအဲ့လိုမျိုးလေးထည့်ကြည့်မယ်အဲ့လိုမျိုးလုံရင်လုံရင်နဲ့ဒါကျွမ်းကျင်သွားတာပဲနောက်တစ်ခု white balance အကြောင်းဒါအရေးကြီးပါတယ်ကျွန်တော်က portrait photographer ဆိုတော့ portrait photography အကြောင်းပဲပြောမှာပေါ့နော် portrait မှာ white balance တောက်ရန်အရေးကြီးရယ်ဘာလဲ white balance white balance ဆိုဘာလဲကင်မရာမှာရှာကြည့် AWB ဆိုတာပါ AWB ရဲ့ကင်မရာဒိုင်းမှာပါတယ်အားပါလဲဆိုတော့ပုံရိပ်တွေကိုအလင်းအမောင်တွေနဲ့ဖန်တီးရအဲ့အလင်းအမောင်တွေမှာအယောင်တွေရှိတယ်အဲ့အယောင်တွေကိုကျွန်တော်တို့ပြင်ပမှာရှိတဲ့မျက်လုံးနဲ့မြင်ရတဲ့ဟာတွေပုံရိပ်တွေကိုဖန်ယူတဲ့အချိန်မှာအပြင်ပြင်ပမှာရှိတဲ့ဒီအလင်းရဲ့အယောင်အမောင်ရဲ့အယောင်တွေက over ဖြစ်နေရဆိုရင်ကိုဖန်ယူလိုက်တဲ့ပုံထဲမှာ over ဖြစ်မလာအောင်လို့ကျွန်တော်ပြန်ချိန်ပေးရကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ entry level crop frame ရယ် semi pro crop frame ရယ်ပြီးတော့ကျတော့ full frame ရယ်သုံးမျိုးမှာ entry level crop frame ကတော့ AWB နဲ့တခြား filter လေးပါတယ်။ Or AWB ဆိုတာအရှိကောက်က auto white balance ကင်မရာမှာတော့ခုနပြောလို့ပေါ့နော် entry level မှာ auto white balance ပဲပါတယ်။ကျွန်တော်တို့က white balance ကိုဘယ်လိုပြန်ချိန်ပြီးရရမှာလဲ။ပြန်ချိန်လို့မရဘူး auto white balance နဲ့ရရမယ်။ဘာဖြစ်မလဲ။တနေရာတိုင်းမှာ3ဝင်ရင်3ပုံကအဲ့3ပုံက white balance ညီချင်မှညီ။တချို့ကြောင့်အဲ့မျိုးကြောင့်ရင်သူက white balance cut တွေနဲ့ manual white balance ပြန်ချိန်ပြီးရောပေါ့နော်။ရိုက်ကြတယ်ပေါ့နော်အဲ့တော့ကြလဲဒီအခန်းထဲမှာရိုက်မယ်ဆိုရင်ဒီနေရာမှာတစ်ခါချိန်ရမယ်အော်တိုထွက်ရိုက်တဲ့ဆိုရင်တစ်ခါချိန်ရမယ်သူကနေရာ location ပြောင်းလာတယ်တစ်ခါချက်ချင်းအဲ့ white balance တစ်ချိန်လုံးပြန်ပြန်ချိန်ရမှာပေါ့နော်အဲ့လိုမျိုးလူတွေအတွက်ဆိုရင်ကျွန်တော်ကတော့ editing မှာပြန်ပြီး adjust လုပ်လို့ရပါတယ်လို့ပြောချင်ပါတယ်အဲ့ဒါကတော့ temperature တော့ ting လို့ပေါ့နော်အဲ့ဒါကျွန်တော်တို့ camera တော့ filter မှာပါသလို Lightroom မှာလည်းပါပါတယ်အားလေးအားလေးနဲ့ပြန်ကစားရမယ်ဒါပေမဲ့ semi pro နဲ့ full frame တွေမှာဆိုရင်အားသာချက်ကပါလဲဆိုတော့သူ့မှာ manual ချိန်လို့ရတဲ့ white balance Kevin ဆိုတာပါတယ်အဲ့နဲ့ကျွန်တော်ကစားပြီးကျွန်တော်ရိုက်ပေးရမယ်။ကိုက semi pro ကိုင်းနဲ့ full frame ကိုင်းနဲ့အခုကျွန်တော်ဒီဗီဒီယိုကြည့်ပြီးရတယ်ချက်ချင်းအဲ့ Kevin နဲ့ထားပြီးရိုက်ပါ။ဒါဆို Kevin အကြောင်းရှင်းပြဖို့လို့ကျွန်တော်တို့အလင်းအမောင်တွေမှာအယောင်တွေရှိရယ်။အလင်းရဲ့အယောင်ကအဝါယောင်အပူယောင်လို့သူအလွယ်ခေါ်ကြတယ်ပေါ့နော်။အမောင်ရဲ့အယောင်ကအေးယောင်လို့ခေါ်တယ်။သူအပြာဘက်တန်းနဲ့အပြာယောင်ပေါ့။ Kevin မှာဆိုရင်9000ကပုံမှန်ကျွန်တော်ထားပြီးရိုက်ကြတယ်။4900 5000 5100အဲ့ဝင်းကျင်မှာကျွန်တော်အမြဲထားရယ်ကျွန်တော်က9000ကြိုက်တော့9000ပဲထားရတယ်ပေါ့နော်ကျွန်တော်တို့အော်တိုရိုက်နေတယ်ပဲထားပါတော့နေကင်း17နာရီလောက်ရိုက်နေတယ်နေပူကျဲထဲမှာရိုက်နေတယ်ကေဗင်9000နဲ့ရိုက်နေတယ်တို့တက်မိုးအောင်သွားမိုးအောင်တော့တော်တော်ကြီးအောင်သွားပေါင်မဲပြီးအောင်သွားဘေးပတ်ဝန်းကျင်ကိုကြည့်ကြည့်လိုက်မှောင်သွားပြီဆိုရင်အမောင်ရဲ့အယောင်အပြာယောင်တန်သွားပြာရိတ်ဝင်သွားတယ်
อ่ะไอ้เฉยมาปုံย้ายเลยส่วนปုံอ่ะเปียๆนั่นๆขึ้นมานักกินอซ่อป่ะเนาะอ๋อนี่ไม่ถอดได้ไอ้เฉยเนาะญาตินี่บายหม่องว้าได้ไอ้เฉยเนาะส่วนเราอ่ะนี่ဝင်ก็เลยส่วนเราหาไพรแลนด์ตัดไปแล้วอปาตาพ่นไปเราย้ายจ่ายเลยคนนี้จิ๊ดๆบาอปายิกดิตันเนี่ยတွေ့เลยมั้ยถ้าตู้เนี่ยอหม่องเนี่ยไอ้อย่างเอ้ยเนี่ยไอ้อย่างอปายอย่างဝင်เนี่ยไอ้นี่မျိုးเฉินจาแกเป็นกระซ่ามั้ยแกเป็นกระซ่าเลยแกบลูกระซ่ามาเลยสอ9000อัถัดที่วางลงไปเลย9000ออกกาเปียงลงไปเลยโหย้ายได้เฉยมาอปายองนี่วินเนี่ยสอยิง9000อัถัดกูกูสึกใกล้จ้าได้อธีโตตีนไปแล้วย้ายอ่ะมั้ยอะกูก็พยาเลยไปท่าลงพยาพื้นในเฉยจาญาไม้เนี่ยชวยตรงพยาบอกตั้วไปย้ายจีอ่ะบาย้ายๆวาวาไถเนี่ยจะตมิดตัวเองมั้ยวาไถเนี่ยด้วยเลยมั้ยไอ้เฉยจาเนี่ยบาลงมาเลย9000ออกกูซินไปย้ายอ่ะมั้ยอปาตวินไปย้ายอ่ะมั้ยปู่อปู่ยองเลยเนี่ยเนี่ยเนาะကျွန်တော်တို့တစ်ခါလေးကြာရင်အခန်းတွေပါတယ်မှာရိုက်တယ်အခန်းနိုင်ရံကအဝါမို့လို့အဲ့အဝါရောင်က skin နဲ့ဝင်နေတာမျိုးအဲ့လိုမျိုးဖြစ်တယ်အဓိကအရာဆို Kevin ကိုကစားပေးရမှာကျွန်တော်ကအဲကိုက auto white balance မှာဖြစ်လို့ဟိုကိုပုံကအရန်ဝါနေတာမျိုးပြနေတာမျိုးဆိုရင်လည်းကျွန်တော်ခုနပြောတယ် camera raw filter ထဲမှာဆို temperature တို့ tint တို့ပါပါတယ် Lightroom မှာလည်း tuning လောက်အောင်ပဲပါပါတယ်အဲ့ဒါပြန်ချိန်ပြီးတုံးလို့ရပါတယ် off semi pro နဲ့ full frame တမတွေကအဲ Kevin ချိန်မှုမိသွားတယ်ဆိုရင်လည်းအဲ့မှာသွားပြီးပြန်ချိန်လို့ရပါတယ်တော့ရိုက်တဲ့အချိန်မှာအဆင်ပြေခဲ့ဘူးဆိုရင် edit ပြန်လုပ်ရတယ်အဲ့ဒါကြောင့် retouch ပြန်ကင်တာဆိုပြီးကျွန်တော်နာမည်ပေးထားတာပေါ့ Kevin ကိုအသုံးပြုတဲ့အောင်လေ့ကျင့်မှာပုံနေအရင်ကလည်းပိုကောင်းလာတာကိုတွေ့ပါလိမ့်မယ်ဒါပေမဲ့ကိုကိုတိုင်းကိုမျက်လုံးကဟာပြာသွားပါလားဟာဝါနေပါလားတိမြင်ခံစားတတ်ဖို့တော့လိုတာပေါ့နောက်တစ်ခုအလင်းအမောင်အယောင်ဒါခုနကကျွန်တော်ပြောပြီးသားကိုယ့်ရဲ့ limit အကြောင်းကိုပြောခဲ့တာပေါ့နော်ကျွန်တော်တို့ကအများဆုံးအဖြစ်အယောင်ဆူဆူကြီးကိုကြိုက်ဆူဆူတောက်တောက်ကြီးကိုကြိုက်ဟာကျွန်တော်ဆိုကျွန်တော်တပည့်ပြောပြ situation မတင်ပါဘူးဆိုတာတော့သူတင်ထားသေးတယ်ဘာဖြစ်လို့အကြောင်းအယောင်ဆူတာကိုကြိုက်လို့အော်မင်းကြိုက်တာတော့ဟုတ်ပါပြီလို့မင်းအဲ့မို့သွားလို့ print သွားထုတ်ကြည့်အဆင်ပြေလားဟာချအဆင်မပြေဘူးအဲ့ဒါပြောကိုဘလို့ပဲကိုကြိုက်ပါစေစက်ပစ္စည်းမလိုက်နိုင်တဲ့ဟာမျိုးလက်ခံရတယ်ကျွန်တော်တို့ကဘာဖြစ်လို့ကျွန်တော်နိုင်ငံမှာပုံကောင်းနေ print ထုတ်တဲ့ချိန်ကြရင် favorite တင်တာပြဿနာမရှိဘူးကျွန်တော် over ကြီးကျွန်ထွက်နေလဲပြဿနာမရှိဘူးဒါမဲ့ print ထုတ်ပြီဆိုရင်အဲ့ပြဿနာလေးရှိရတယ်။ကိုယ်တုံးတဲ့ကင်မရာပေါ်လည်းမူတည်သေးရဲ့။ Canon ကိုင်တဲ့သူဆိုရင်လင်းလာလေးကြိုက်တယ်။ Nikon ကိုင်တဲ့သူဆိုရင်လည်းမောင်မောင်လေးနော် exposure composition အလဲကျပြီးတော့တော့ exposure 100% မှန်တာမျိုးကြိုက်ကြရမှာနော်။ဒါပေမဲ့ကိုကဘလို့ပဲကြိုက်ပါစေ။ငါကလင်းလာကြိုက်တယ်ငါကမောင်လာကြိုက်ပါစေ။နံပါတ်1ကိုဒီစီးပွားပြည့်တပ်ပုံရိုက်စားရဆိုရင် customer စိတ်ကြိုက်လုပ်ပေးရမယ်။နံပါတ်2လက်ရှိယနေ့ခင်မှာရှိတဲ့တပ်ပုံဆရာအများစုနဲ့ customer အများစုကအမောင်ဘက်ကိုသွားလာလောက်တာလား။အလင်းဘက်ကိုသွားတဲ့ပုံလေးရိုက်ကြတာလားအဲ့ဒါလည်းသိရမယ်။နည်းနည်းတော့လိုက်လောညီထွေအောင်လိုက်ပြီးနေရ။ပုံမှန်တဲ့ကိုကထုခဲပြီးတော့အရင်လေးနဲ့အရင်မောင်းနေပြီဆိုရင်တော့ကိုကဖေးရောက်သွားမှာပဲ။ကိုကအပြော်တန်းသမားဆိုရင်တော့တမျိုးပေါ့။စီးပွားပြစ်လုပ်ပြီးဆိုရင်တော့သူ့အကြိုက်လိုက်ပြီးလုပ်ပေးရမယ်။ကျွန်တော်တို့ကကျွန်တော်တို့နာမည်မရခင်မှာနာမည်တစ်လုံးရဖို့ customer စိတ်ကြိုက်ကိုစိတ်ကြိုက်ဖန်တီးပုံမပေးရ။နာမည်ရသွားပြီဆိုရင်မူပိုင်တစ်ခုခွဲထုတ်ရမယ်။ကိုပိုင် style တစ်ခုခွဲထုတ်ရမယ်။ခွဲထုတ်သွားပြီဆိုရင်အဲ့ကိုပိုင် style ကိုလက်ခံလာဖို့ထပ်ပြီးကြိုးစားရတယ်အဲ့ချိန်ကျရင်ဘာဖြစ်သွားမလဲဆိုတော့ customer စိတ်ကြိုက်ဆိုတာမရှိတော့ဘူးကိုယ့်လက်ရာကိုကြိုက်လို့လာရိုက်တဲ့ customer ကိုကိုယ်က welcome လုပ်ရုံနဲ့ကြိုးဆိုနေရုံပဲဒါပေမဲ့အဲ့လိုဖြစ်ဖို့ကမလွယ်ပါဘူးဟိုကျွန်တော်ဆိုရင်လည်းအခုချိန်ထိဘယ်လိုပဲကိုယ့်လက်ရာကြိုက်လို့ပြီးလာရိုက်ရက်ကျွန်တော်ကမေးတယ်ဟိုဘယ်လိုပုံစံမျိုးလေးလိုရင်းလဲပြောတော့ तू ကဟာဒီလိုမျိုးကြီးလောက်တယ်ဘာဖြစ်တယ်အရင်လင်းလာတော့ပြလာပြဆိုဟာဒါအဆင်မပြေဘူးအဲ့လိုမျိုးကအဆင်မပြေဘူးဒါ Facebook ပေါ်တင်ဖို့တော့ပဲကောင်းတာဒီမှာကြည့်ဇွန်ဆွဲချက်ကြည့်ဟာမကောင်းဘူး print ထုတ်ကြည့်မကောင်းဘူးအကိုတို့အဲ့လောက်ကြီးလဲအဆင်မပြေဘူးအော်ကျွန်တော်လောက်လဲဟိုမှဖြစ်ဘူးမတင်မကြလေးစင်ပြေလို့ကျွန်တော်ညှိလုပ်ပေးမယ်အဲအဲ့သူလက်ခံသွားဟုတ်ပါပြီအဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မသိတာတွေလည်းအများကြီးသိသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်သင်တန်းတွေကတော့သူ့အတူကိုဗစ်ဘလို့ပဲဖြစ်တော့ညလဲကျွန်တော်အပြင်မှာသင်လို့မရတော့ကျွန်တော်အွန်လိုင်းကနေသင်နေပါတယ်ဘာကြောင့်လဲဆိုတော့ဒါကကျွန်တော်အလုပ်ကျွန်တော်ရဲ့စာဝင်နေရေးအတွက်ပေါ့မလုပ်နေရလောက်ပါမှာပဲလေနော်အဲ့တော့ကျွန်တော်လုပ်နေပါတယ်ဆက်သွယ်စုံစမ်းပြီးတော့ကိုတက်ချင်တဲ့ course ကိုတက်လို့ရပါတယ် review လေးကြိုက်တယ်ဆိုရင်တော့ထုံးစံတိုင်းပေါ့နော် share လုပ်ပေးကြပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်